white campaign committee ကအစိုးရရဲ့တုံ့ပြန်မှုကိုစောင့်ဆိုင်းနေစမှာပဲရခိုင်လူမှုအဖွဲ့အစည်းကတကြွလှုပ်ရှားသူတွေနဲ့တန်ဃာတော်တွေကယာယီတပ်သေးခံလက်မှတ်မဲပေးခွင့်ပဲဖြတ်ဖို့အတွက်ဆန္ဒဖော်ထုတ်ခဲ့ပါတယ်ဒေါအီမမမွန်ပြောပြထားတာပါယာယီတပ်သေးခံလက်မှတ် white card ကင်ဆောင်ထားသူတွေကိုလာမယ့်2015ရွေးကောက်ပွဲမှာမဲပေးဝင်ပေးဖို့ပြည်အောင်စုလွတ်တော်မှာအတည်ပြုလိုက်တာကိုရခိုင်လူမှုဖွဲ့စည်းကတက်ကြွလှုပ်ရှားသူတို့ချို့နဲ့တန်ဃာတော်တို့ချို့က February 17ရက်နေ့မှာချွေကုံဖျားအရှိတ်မှုကျေးသွန်းဖျားကနေတောင်ဝေပြည်သူဟစ်တိုင်တလျှောက်ဆန့်ကျင်ရှုတ်ချဆန္ဒထုတ်ဖော်နေကြတာပါဝိုက်ကက်ကင်ဆောင်ထားသူတွေကိုမဲပေးခွင့်ပြုတာကိုစန့်ကျင်တဲ့ကော်မတီတရက်ဖွဲ့စည်းပြီးနောက်မှာဆန္ဒထုတ်ဖော်မှုတွေရရှိပြုလုပ်သွားမယ်လို့ကြေညာချက်ထုတ်ပြန်ခဲ့ပါတယ်။ဒါပေမဲ့အစိုးရတာဝန်ရှိသူတွေရဲ့မြစ်တာရက်ခံချက်ကြောင့်မဲခွဲဆုံးဖြတ်ပြီး February 15ရက်နေ့ထိစောင့်ဆိုင်မယ်လို့ပြန်လည်ပြောဆိုခဲ့ပေမဲ့တန်ဃာတော်နဲ့တက်ကြွလှုပ်ရှားသူအင်အား1000ကျော်ခန့်ကဆန္ဒထုတ်ဖော်ခဲ့တာပါ။ကျွန်တော်တို့အခြေခံဥပဒေအခန်းဒီပုံမှန်လေးမှာလေ့လာတယ်နိုင်ငံတော်၏အရှုပ်အချာအာဏာသည်နိုင်ငံသားများထံမှစီစဉ်ပြီးမြန်မာတန်တဲ့နိုင်ငံလုံးတွင်အာဏာတည်သူတို့ရေးထားတယ်။အဲ့ကကြတော့အခြေခံဥပဒေနဲ့ဒါဆန့်ကျင်တယ်ဟိုက်ကက်ကိုမေးပေးခွင့်ပြုရဆိုတဲ့အပိုင်းက။အဲ့ကကြတော့ကျွန်တော်တို့ကအခုကဟိုက်ကက်ကိုင်းတဲ့လူတွေဆိုတာကမြန်မာနိုင်ငံသားဆိုပေမဲ့တည်းမြန်မာနိုင်ငံသားတိုင်းကိုမေးပေးခွင့်ရှိရမဟုတ်ဘူး။ကလေးပေါက်စားလေးမေးပေးခွင့်မရှိဘူး။နော်ကလေးပေါက်စားလေးမေးပေးခွင့်မရှိဘူး။အသက်16နှစ်ပြည့်တဲ့လူတွေမှပြန်ယူသွင်းနေလူတွေမရဘူးမေးပေးခွင့်မရှိဘူးအဲ့လိုနိုင်ငံသားမှာတော့မှစဉ်းစားတွေးခေါ်ညံရှိတဲ့လူတွေကမှမေးပေးခွင့်ပြုထားတာအဲ့တော့ကျွန်တော် white card ကင်တဲ့လူတွေဘက်ကိုပြန်ကြည့်ရအောင် white card ကင်တဲ့လူတွေကမြန်မာစကားလည်းမပြောဘူးအများစုကမြန်မာနိုင်ငံတော်အလံကလေးရွေးချယ်အလေးမပြုဘူးတီလူတွေကကိုယ့်ဟာကိုနိုင်ငံသားလို့လဲသူတို့ကမသတ်မှတ်ဘူးနိုင်ငံသားတော့တည်းမခံယူဘူးနိုင်ငံသားစိတ်သက်တည်းမရှိဘူးအဲ့ဒီလူတွေကိုကျွန်တော်တို့ဒီ2008ဖွဲ့စည်းပုံပြင်ဆင်ဖို့အတွက်ကိုဆုံးဖြတ်တဲ့နေရာမှာမေပခွင့်ပြုမယ်ဆိုရင်နိုင်ငံတော်ရဲ့အရှုပ်အချာအနာကြဆုံးတာပါပဲဒါဆန္ဒပြတောင်းဆိုသူတွေကဒီ white card ကင်ဆောင်သူတွေကိုဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဥပဒေကြမ်းဆန္ဒခံယူမှုတွေမှာဒါမကမြန်မာနိုင်ငံမှာလုပ်တဲ့ဘယ်ရွေးကောက်ပွဲမှမဆိုမဲပေးခွင့်မပေးဖို့တောင်းဆိုခဲ့ပြီးပြည်ထောင်စုလွှတ်တော်ကအတည်ပြုထားတာကိုမပယ်ဖျက်မချင်းဆန္ဒထုတ်ဖော်မှုကိုအရှိန်မြင့်သွားမယ်လို့လည်းဆိုပါတယ်ဒီလိုဆန္ဒထုတ်ဖော်မှုတွေကိုရန်ကုန်မှာမကရခိုင်ပြည်နယ်တနယ်လုံးအတိုင်းအတာနဲ့လည်းလှုပ်သွားမှာဖြစ်ပြီးရခိုင်ပြည်နယ်ကပြည်သူ့လွတ်တော်ကိုယ်စားလှယ်တွေပါဆန္ဒထုတ်ဖော်မှုတွေမှာပါဝင်လာမှာဖြစ်တယ်လို့လည်းဆိုပါတယ်။ကျမအီမမမော်မှာ